မင်္ဂလာပါရှင်ခုချုပ်ကိုပြင်ချန်တဲ့အနေကျူဆိုပါရနော်ဒီဗီဒီယိုလေးမှာ snap 3မျိုးကိုထုတ်ပြပေးတော့မှာဖြစ်ပါတယ်နော်ဗီဒီယိုလေးကိုစောင့်ကြည့်ကြည့်ပေးကြပါရှင်ကျွန်မရဲ့ channel လေးကိုလည်း like နဲ့တက်ဆိုလို့ရှိရင် like and subscribe လုပ်ပြီးတော့ကြပါအောင်နော်ကျေးဇူးများတင်ပါတယ်ရှင်လုံးလုံးလေးကြည့်လိုက်ကြရအောင်ပါနော်မင်္ဂလာပါနော်ဒီနေ့အရန်စားလို့ကောင်းတဲ့ကစုံကြောလုံနေလေးပြပြပေးပါမယ်ရှင်ကစုံလေးလုံးသုံးပါမယ်နော်ကစုံတွေကိုအကုန်လုံးခွန်နွားထားပေးပါမယ်ရှင်ကစုံကိုပြုတ်လို့လည်းရပါတယ်ပေါင်းလို့လည်းရပါတယ်နော်ကျွန်မကတော့ကစုံကိုပေါင်းပါပါရှင်ကစုံတွေခွန်နွားပြီးပြီဆိုလို့ရှိရင်ရေဆေးပြီးတော့ဒီလိုအချက်လေးတွေပြီးထားပေးပါမယ်နော်ပြီးတဲ့ရိုးကိုရေထည့်ပြီးတော့ပေါင်းစကားနဲ့ကစုံတွေကိုထည့်ပြီးတော့ပေါင်းပါပဲရှင်ကစုံတွေကိုနူးဤလာတဲ့အထိပေါင်းပေးပါမယ်နော်ကစုံတွေနူးဤလာပြီဆိုလို့ရှိရင်စလုံးတစ်လုံးနဲ့ကိုဆဲထည့်ပေးပါနော်ပြီးရင်ခရင်လေးနဲ့ဖိပြီးတော့ခြေပေးပါနော်ကစုံတွေအကောင်လုံးကြည်သွားပြီဆိုလို့ရှိရင်ရေနှစ်စုံထည့်ပေးပါမယ်ရှင်ပြီးရင်တကြားနှစ်စုံထည့်ပေးပါမယ်နော်နှစ်စုံသုံးစုံပေါ့နော်ဟိုအချိုစားနိုင်တဲ့လောက်ပဲထည့်ပေးပါရှင်စားနိုင်ငယ်ထည့်ပါရယ်ပြီးပြောင်းကော်မုံ3စွန်းထည့်ပြီးတော့အကုန်လုံးတမအောင်နေပေးပါမယ်ရှင်အကောင်လုံးတမသွားပြီဆိုလို့ရှိရင်ခ
ခဏလေးလောက်နှက်ထားပေးပါမယ်နော်စစ်စစ်ပိုင်ပိုင်လေးဖြစ်တဲ့အထိနေပေးပါနော်ခဏလောက်နှက်ထားပြီးပြီဆိုလို့ရှိရင်ဒဲကိုတစ်လုံးနဲ့ကိုစီထဲပါစီပူလာရင်ကစုံလေးတွေပြားထားတာလေးတွေကိုထည့်ပြီးတော့ကြောပေးပါရှင်စီနည်းနည်းပဲသုံးပေးပါနော်စီများလို့ရှိရင်စီရွှဲရွှဲနဲ့အစားလို့မကောင်းပါဘူးရှင်တစ်ဖက်ရဲပြီဆိုရင်တစ်ဖက်ကိုလမ်းပေးပါနော်နှစ်ဖက်လုံးရဲသွားပြီဆိုလို့ရှိရင်အရင်စားလို့ကောင်းတဲ့ကစုံကြောလေးရပါပြီရှင်ကစုံကိုပြုတ်စားကြည့်ပဲရိုးနေပြီဆိုလို့ရှိရင်ဒီလိုလေးလှုပ်စားကြည့်ကြပါရှင်အရန်စားလို့ကောင်းတော့ပါရှင်ကြည့်ရှုပေးတဲ့တဦးတစ်ယောက်ချင်းစီကိုကျေးဇူးတင်ပါတယ်ရှင်ကျမရဲ့ channel လေးကိုလည်း subscribe လုပ်ပြီးသွားကြပါအောင်နော်မင်္ဂလာရှိသောနေ့လေးဖြစ်ပါစေရှင်ညဆိုရင်မအိမ်မချင်းစားကြနေကြတဲ့သားနဲ့သမီးကမခရိုနီလေးစားကြနေဆိုလို့ပါစတာလေးပြုတ်ပါမယ်နော်ပါစတာလေးတဲဝဲကိုထည့်ပါမယ်ရေထည့်ပါမယ်ရှင်ဟောမိပြတ်သွားပြီဒီချိန်ဆိုမိရအေဗာပြတ်ပါကွယ်ဟောမိပြတ်လာပြီရှင်ပါစတာလေးတွေကိုစားထည့်ပြုတ်ပါမယ်နော်ပြက်လိုက်လာလိုက်ဖြစ်နေတဲ့ဒီမီးနဲ့တော့တွေ့နေပါပြီပါစတာတွေကိုစားနဲ့ငက်ထည့်ပြီးတော့ရေထဲမှာကြာလေးပြုတ်ထားပေးပါတယ်ပြီးရင်ရေစင်ပြန်ဆေးထားပေးပါမယ်ရှင်ပြီးရင်တော့နွားနိုတွေကိုပါစတာတွေထပ်ပြီးတော့ထည့်ပြုတ်ပါမယ်ရှင်နွားနိုတွေကိုတကြားထည့်ပါမယ်နော်ကလေးတွေကအရင်နဲ့ကြိုက်လို့အရင်လေးနဲ့ချပါရရှင်ရေခံနွားနို့ရေခံပြုတ်လဲရပါတယ်နော်ရေလေးနဲ့ဆိုတော့ချိုလေးပိုစားလို့ကောင်းပါတယ်ရှင်ပေါ်ကနေ cheese တွေကိုချစ်ထည့်ပါမယ် chocolate ချစ်ထည့်ပေးပါမယ်ရှင်ချိုစိမ့်လေးနဲ့အရန်စားကောင်းတော့ပါရှင်ချိုစိမ့်လေးနဲ့အရန်စားကောင်းတော့ပါရှင်ကြည့်ရှုပေးတဲ့အတွက်အားလုံးကျေးဇူးတင်ပါတယ်ရှင်မင်္ဂလာညချမ်းလေးဖြစ်ပါစေနော်